မင်္ဂလာပါကျွန်တော်တို့ OSK ကလင်းနီကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့ပြောပေးမယ့်အကြောင်းလေးကတော့ကျွန်တော်ဖျားရင်ရေချိုးလို့ရသလားဆိုတဲ့အကြောင်းပြောပြပါမယ်ကျွန်တော်ကတော့ကောင်းရင်လေပါဟုတ်ရကျွန်တော်တို့မြန်မာတွေကဖျားပြီးဆိုတာနဲ့ဘာလုပ်ကြရလို့ထင်လဲဗျရေလောကမချိုးတော့ပါဘူးဗျဒါမှန်တယ်လို့သင်ထင်ပါသလားတောင်တူရေချုံရေအိတ်ကြတယ်ချွေးတော်နဲ့အဖျားပြောက်ဝင်မယ်ဆိုပြီးတော့သူတို့ယုံကြည်ထားကြပါတယ်မန်လာမာလာဆိုတာကျွန်တော်တို့တစ်ချက်ပြန်ကြည့်လိုက်အောင်တကယ်တော့ရေချိုးဆိုတာကျွန်တော်တို့ရဲ့ခန္ဓာကိုယ်အရေးတစ်မျိုးမျိုးဒါမဟုတ်ရေကိုသုံးချပြီးတော့လောင်ချတာမျိုးကျွန်တော်တို့ဆိုလိုတာဖြစ်ပါတယ်။ဘာကြောင့်ကျွန်တော်တို့ရေချိုးကြရလဲ။ဒါပေမဲ့ရေကြီးဆိုတာတခုရေတရှိတွေဖြစ်ပါတယ်။ကျွန်တော်တို့ခန္ဓာကိုယ်အရှိအစဲအသေးတွေကိုတည်စီဖို့အတွက်အညစ်အကြေးတွေကိုသတ်သိဖို့အတွက်ပုံမှားပြန်နှံ့မှုထိန်းချုပ်ဖို့အတွက်နောက်တစ်ခုကအနတ်အသက်တွေကင်းဖို့အတွက်ဒီအချက်တွေကြောင့်ကျွန်တော်တို့ကရေချိုးကြပါတယ်ရေချိုးခြင်းရဲ့အကျိုးကျေးဇူးတွေဘာရလဲဆိုတော့ကျွန်တော်တို့ရဲ့ကိုယ်ခန္ဓာအပူချိန်ကိုထိန်းချုပ်ပြီးပုံမှားကိုသိစေနိုင်တယ်အထားပြင်ကျွန်တော်တို့ရေအေးနဲ့ခြုံမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ကိုယ်ခန္ဓာကိုတက်စေတယ်လူလန်းဆန်းစေတယ်အေးမီးခြံကိုကောက်ွက်ပြီးအရေပြားကိုတင်းရင်းစေတယ်ဒါစပင်ကြောခြံကိုကောက်ွက်ပြီးတကယ်လို့ရေနွေးနဲ့ခြုံမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ကြွက်သားတွေကိုပြောင်းစေတယ်ခေါင်းကိုက်ခြံကိုတက်တာစေတယ်အယောင်အယောင်ကျစေတယ်စိတ်ပီစီမှုရောကျစေတယ်ဒီလိုအကျိုးကျေးဇူးတွေရှိပါတယ်ရေအချာကြီးမချိုးတဲ့အခါကျတော့ရှင်ဘာဖြစ်နိုင်လဲအနတ်သက်ထွက်မယ်အရေးပြားရောဂါဖြစ်မယ်ဝက်ချက်ထွက်မယ်ဖျားမယ်ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်အရေးပြားအပေါ်မှာကျွန်တော်တို့ဘက်တီးရီးယားပိုးလေးရှိအဲ့ဒီပိုးလေးတွေကရေမချိုးရကြတဲ့အခါအများကြီးပေါက်ဖွာလာပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ပြန်ပြီးဒုက္ခပီးရတဲ့အတွက်ကြောင့်ဖြစ်ပါတယ်ကျွန်တော်တို့ရေမမှန်ချိုးဖို့လိုအပ်ပါတယ်ဒါဆိုဖျားတဲ့အချိန်မှာရောကျွန်တော်တို့ရေချိုးလို့ရလားအဖြေကရပါတယ်ရေချိုးခြင်းကြောင့်ဘာတွေရမလဲဆိုတော့ကျွန်တော်တို့အဖျားကျမယ်သူများကိုကူးစက်နိုင်ခြင်းရော့နေသွားမယ်ကြိုက်ခဲခြင်းကိုရော့ကျစေမယ်ဒါဖျားတဲ့အချိန်မှာကျွန်တော်တို့ရေချိုးပဲဆိုလို့ရှိရင်ရနိုင်တဲ့အကျိုးကျေးဇူးတွေဖြစ်ပါတယ်မားရဲ့ယူဆတာကိုရှိရဒါဖျားတော့ရေချိုးမယ်ဆိုလို့ရှိရင်ဖျားတာရှိတယ်ဖျားမကြတော့ဘူးဒီလိုယူဆချက်တော်တော်များများကျွန်တော်တို့အခုချိန်ထိတွေးနေရလို့ဖြစ်ပါတယ်။စီကံမှလည်းတွေးရတယ်အပြင်မှလည်းတွေးရတယ်။ဒါလောကမာရွေတဲ့ယူဆဖြစ်ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ဟိုဖျားလို့ဒီလိုဖြစ်တာမျိုးမရှိပါဘူး။ဒါပေမဲ့တကယ်လို့လူနာအရန်မောနေအောက်ဆီဂျင်ကျနေရလို့ဆိုလို့ရှိရင်တော့တက်တောက်တက်လာဖြစ်တဲ့ရှီပတ်တိုက်တာမျိုးကိုပဲလုပ်တတ်ပါတယ်။ကျေးဇူးပြုလို့ကျေးဇူးတင်ပါတယ်။ကျွန်တော်တို့ channel ကို subscribe လုပ်ထားပြီးပို့မယ်။